傅，店里有个进来，挂包，俺在不下来，刚刚妹妹。小三老家店里有个。好了。好了，那裤进来，小三老家的。弟弟啊，官员买到的不？官员买到的，来呀，拉来边，叫他来搞那回。你那也没留过，你那也这个生南秘密，然后呢，生南秘密吧，那你那边购买细节不不是也那也麻烦呐？对，楼下没细哦，都查到了。那裤就那小色，你那裤小色在的，啥比细节那不呢？那裤小色，就那到底也买不不留过他的表的表，阿公你知道吗？来呀来，土里地老几么土，谁刚刚被喂他的？敲碎了谁办了？别把摔的，别把摔不？我叫他别把摔几零啊，贵呀老板。把你敲碎谁没你吗？敲碎。谁不老来了嘞？你中啊，这边来的，别学文了。这边，看哪边了？人家标记来的眼睛。十几班下午，十几班。十几班压了。啊？压了。俺在西瓜嘞，俺在。哦，压了。那跟我们路过来的感觉，咱们路上走，走不来些。要不这个结束呗？西瓜来，白鸭等一下，妹妹。嗯？老白了。你这么信？你这么信？西瓜，鸭子，鸭子。来了不？来吧，来吧，明天来。咱们能走的。走了没走的？你也别拉别我，俺在西瓜了。半安定太远，半安定。西瓜哈。没了。没到这来么？西这边，西庄带嘛了？我们谁干的吧？也娃没叫我带不苗娃。那个没了。嗯。今天要到宝妈妈买桂叶啥的。我没接触过，反正俺是过来。没呀，拉皮包，人家讲。拉皮包，人家讲新鲜了，对，对，啥也录啊录啊。好不啦？加了。加不起，身上话的话没呀嘞，没身上嘞，没身上搞改换嘛。俺呀，我改那就十几万一路进了呗，过地呗。反正俺是过来，那随便你录下来。好，要那从超市。这是不是你来呀嘛喏打不了了你呢李强喏哎记好了你拿着这点拿着啊不要嘛喽要不要要不要喂姐姐胡光他是你刚刚不拉的假如姑子被他叫你弄哎刚才是你刚刚不拉的这个安静啊好接着呗安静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 好比好比你的接受呗这不收呢你收吧我们变几秒的怎么打雷拉拉路的打雷乌沙贝来的嗯那几秒路那打打不看呗几秒的你看都老年忘了你了小麦叫做公开的苗呢叫做什么鸡？苗苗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 
အကိုတာနင်းနီးဘယ်လောက်ဈေးမှာရတယ်လဲ900ကျက်လောက်လေအနာများတာလေငါလူကလေမရှိသေးဘူးလေအဲသူစားလို့နေပါကွာလေကွာပေးလို့ရလားရောက်600ရောက်ရောက်ဟမ်ဆက်ကြီးပိုင်း600ဆက်ကြီးပိုင်းဝင်လို့ပါဘယ်တော့မှာတော့ရခိုင်မမေးရပါဘူးဆက်ကြီးပိုင်းရမှာဆိုကြောက်လေးကြည့်လောက်ဝင်ကြောက်ကလန့်ကျိတ်လန့်ကျိတ်ကိုနည်းနည်းအဝါရေတန်တယ်အပြာတက်လည်းရှိတယ်အဝါရေတန်တယ်အဲ့လိုပုံစံမျိုးတာမခံလုံးဝတာမခံတော့ကော်ဒီမာလာတွေပါနေခဲ့လိုက်ကော်ဒီမာလာထင်ပါသလိုဟာ60ဈေးဝါလိုက်တကယ်60ဝယ်ဦးတယ်ဟမ်ဈေးဝါပေးမယ်ဒါပေးမယ်လေကွာမင်းရလေစီဟာစီဟာဟမ်အနာများလို့လေမင်းများလို့所以你要跟我们问他问他了你他说多他说了那我们我黑布谷睡漏了黑布谷睡漏了黑布谷你们身家变过来啊你看到啊北地呗我了北地呗你看你们都啊集中压路线咯我跟了老呗刚刚我那个了东哥来去装我那那班子一路压的啊北极没明压我路线的了ยานีบันนี่รวายามรู้ပြောပြီးတော့ရင်းရအောင်တယ်60စီးပါกว่าမင်းอ่ะလဲဟမ်ရွယ်လို့ပါမလွယ်လွယ်အောင်လုပ်လိုက်လေတောက်ကြီးရတာမရောဘူးလေကျင်းရလာရောကောင်းလည်းမကိုက်တော့တကယ်ချင်းဒီကောင်းလည်းမကိုက်တော့ကောင်းလည်းမကိုက်တော့ဟမ်ခိုင်ကောင်းကြိတ်ကကြည့်မယ်လေဟောပြည့်ပယ်သေးတွေပဲတွေးလို့ဒီအပယ်တော့ဆိုဒါလာတယ်65ဟာလေးပလောက်လဲကွေကြောက်လေးလာရနော်ရှောင်းလေးဒီနေ့ပြောပါကွေတရားအောင်ရမလားကောင်းကောင်းပေးမယ်ကြောက်လာတယ်နော်ရှောင်းကလာအတားနဲ့မြည်တယ်ကာလာလဲတဲ့တယ်ဗောနော်ကျွန်တော်ကာလာလဲတဲ့ชวนเลยเปียเนาะไปเตียออกก็ก้าวๆไปมากระเล็ดเชียงากระเล็ดจ่อๆใช่มั้ยเปียเนาะงากระเล็ดจ่อๆใช่สะตองธรรมะขอ30ธรรมะ4 6ธรรมะ5จัดสิ้นยินเนี่ยเคยเอาฤทธิ์ชื่อบาเลยเปียที่มาจัดสิ้นยินเนี่ยเคยเอาคุณละลงชื่อบาเลยซี้ไก่เนี่ยเนาะย้อมไปมั้ยเนาะကျွန်တော်လိုက်ထရမိတ်ဆွေတွေကိုပဲရောင်းပေးပါမယ်နော်တရားအောက်ကိုကောင်းကောင်းပေးကြည့်မယ်လေတရားအောက်ကိုကောင်းကောင်းပေးမယ်အခုလည်းထဲမှာထပ်သေးဦးမလားအေးပေးကြည့်မယ်ပေါ့ဟုတ်တယ်ပေးကြည့်အောင်လေနော်ခွေနော်ဘယ်နဲ့ကနေဒီချိန်ထိအောင်ကြောက်မတိုက်သေးဘူးပေါ့ဟုတ်လားတော့ပြီးရပြီပေါ့နော်တရားကောင်းကောင်းပေးကြည့်မယ်ကိုစိုးစိုးကောင်ကွင်ရပုံလေးတွေရှိရကျွန်တော်ပြပေးမယ်ကွေနော်အခုတက်တက်ပြပေးမယ်ဒီမှာရှိရနော်ကွင်ရပုံလေးတွေပေးလို့မရဘူးလားတရားအဲ့တိန်300စီးပါတယ်တိန်300စီးပါတယ်ဗျာနော်အာခုနကလက်ကောက်နှစ်ခွင့်ကတိန်း600ဒါကတိန်း300စီးပါတယ်နော်ရွှေအပွင့်တစ်ခွင့်ကတိန်း90စီးပါတယ်နော်ပေးကြည့်ရမလားတို့ခွေနီနာတဝက်90 90ဘယ်လိုပေးတာလား85ဩကျွန်တော်90မကွာပါဘူးခွေဒါဈေးကတန်းနေရပါစီမလား
တမတော့အကိုလာထဲမှာတေးရောတက်တာဒီစေပြောပြတာချိပါဘူးမင်းမင်းပြောပါဘူးကျွန်တော်ကိုဆိုင်ကြည့်ရဲဆိုရောင်းအောင်တောင်းခဲ့ပြီအေးလို့ငါတော့တိုးဖို့အစီအစဉ်ရှိပါတယ်တောက်ကခေါ်ပြီဆိုတဲ့နေရာတိုးလို့ဟုတ်ပြီမင်းစရာပြောမင်္ဂလာပါကိုတန်းစော်မင်္ဂလာပါတော့ဝေခါဟုတ်တယ်နော်ဟုတ်တယ်ဝေခါဝေခါလားမောင်းနေဝါနေကြတော့လဲချက်သူနေဝေခါချော်နေနော်ဘယ်လောက်ပြောခိုင်းတာငါချင်း300စီမှာနင်းနီရောငါချင်းရာထက်မေးပေးမယ်ကျော်ပဲဆိုတော့ဝီခါနဲ့တူရတော့ငကြီးမမောလျံဆိုရင်မင်း300ချောက်ဝယ်ရမယ်ကြောက်ဟုတ်တယ်မမောလျံမဟုတ်တဝေးသေးမင်္ဂလာပါဒီမှာလေဖျောင်းချော်ကတ်လို့လေအဲ့တော့မမောလျံမတူဘူးလို့ပြောမမောလျံဆိုဒီလိုပန်းဒီလိုနေထားနေဆိုကျွန်တော်3000လောက်ခေါ်တယ်ဝိုင်းနေနေထားလေအဲ့လိုဘွယ်ဝဲအမျိုးပေါ့အဲ့တော့မမောလေးဒါတော့ငါညီမလို့တပြချားလူဆံပြောဦးနော်အကလူမင်္ဂလာပါကိုဆွေမင်္ဂလာပါလမ်မော့ဂျေတွေ့တွေ့ခွေခါနဲ့ငါကဘုရှေမမောလေးလားစတိကောင်းနေကြတော့ပန်းချက်တွေတော့မန်းလို့ရတယ်တော့ခွန်ကျွေမျိုးစာဖိခွန်ကျွေမျိုးမှာယူတော့ကောင်းပါလားနင်းနီဘလောက်မှစီလို့ရမလဲဒီကောင်ရအောင်ပဲကြိုက်တယ်ရအောင်ကောင်းကောင်းပေးမလဲရအောင်ကောင်းကောင်းပေးရအောင်ကောင်းကောင်းပေးလို့ရရင်တော့ပေးမယ်နော်90မေးကြည့်လိုက်နော်90ကျော်တချို့နေရာကစွန်းဆန်တယ်ပန်းဆန်တယ်လို့လည်းကစွန်းပြန်ဖြစ်သွားတယ်ဒီနားလေးဆိုကစွန်းပြပြလေးပဲကစွန်းရည်လို့ခေါ်မှာတလားဥပယ်နဲ့ပစော်တော့ကနားချင်းဆိုင်ဝကဲချိပယ်လားချိပယ်ဒါဆိုပတဲ့လားအော်နာလေးမြမမင်္ဂလာပါကိုချမ်းမင်္ဂလာပါအာထိပေါက်တာမှပိုးစိုးပဲဆက်ဆရာမရရချဲ300ပိုးပေါက်တာရအောင်90တချက်စီးကြည့်လိုက်ရအောင်စီးကြည့်လိုက်စီးပြီးမှမေးကြည့်လိုက်ဟန်ကြီးနော်မမောလျံဒီချော်နဲ့ကထွက်တယ်ဒီချော်ဒီကလာနဲ့ထွက်တယ်ဒါပေမဲ့ဒီကောင်ကမမောလျံမဟုတ်လို့လေနော်ဒီကောင်မမောလျံလုံးဝမဟုတ်ပါဘူးမမောလျံဆိုတကယ်ပြောတာကျွန်တော်ပြောတဲ့ဈေးက300ဆိုလဲချယူရမယ်ကြောက်မျိုးထဲမှာပါတယ်အဲပန်းတစ်ပေါက်နဲ့1000-2000ခေါ်တာမမောလျံပဲရှိတယ်ပန်းနဲ့ကစွန်ကတော့ပန်းလဲဟုတ်တယ်လေလန့်ပန်းလဲကစွန်ပန်းပဲဒါပေမဲ့လည်းကလာမတူလေနော်တချို့နေရာတွေလန့်ပန်းဆန်လို့လေနော်ဟာအကလူလုံးနေလေကြောက်တိုင်းကြီးရောမယ်အပွားပဲပေးခိုင်းဇွန်းနော်ခုနစတဲ့ချက်စီးကြလားညထောက်ကြည့်ပါမင်းမင်းရောင်းသေးတီးရတယ်အဲ့လိုနော်အဲ့လိုချက်မေးကြည့်ဘူးစက်မရဘူးလေဘယ်လိုပြောလဲအဲ့150လောက်ပါဘယ်အဲလဲတက်တော့တက်ပေးလို့ရတယ်နော်150လောက်ဆိုတော့မလွယ်တော့ဘူးတကားဝါလေးကိုစိုးထုံးရှိတာမသိဘူးကိုစိုးထုံးဟိုတကားကျွန်တော်ရောင်းပေးလိုက်ရတယ်လေ82သိန်းနဲ့ရောင်းပေးလိုက်တဲ့ကြောက်လေးအဲကြောက်နဲ့ရှင်လို့ရတယ်ဒီကြောက်ကတားတယ်ကိုစိုးထုံးဟိုတကားကျွန်တော်82သိန်းနဲ့ရောင်းပေးလိုက်တဲ့ကြောက်လေးအဲကြောက်နဲ့ရှင်လို့ရတယ်နော်ဒီကြောက်ကတားတယ်နော်ဒါဆိုတော့ကိုစိုးထုံးနည်းနည်းဈေးချိန်လို့ရပြီတဲ့ဒီကြောက်ကိုမနာပဲဘဝစီရတော့ကိုဟိုဟာနဲ့ကိုစီရတော့ဂျေဘရာရာနဲ့စီရတော့သူကမဲနေရလေဘာဖြစ်မဲလဲဒီလားကစွန်းကြောင့်မို့မဲတာဒီလမ်းပန်းကြောင့်မို့လို့မဲတာဟုတ်ကဲ့ပါကိုကြီးကျောက်ကရတယ်80လောက်ကြီးဝယ်လို့ရတယ်ဒီကျောက်ကဟမ်ဘာစီရလဲဘာလဲရနာမည်ရပါလဲသူရဆန်ချက်ပေါက်မှာတစ်ချက်ပြောပြတာနော်နည်းနည်းပဲတက်တော့မယ်တကယ်ချင်းအများကြီးတက်လို့မရတော့နော်
ဆယ်တိုင်းတက်မယ်ခုနှစ်ဆယ်ညာယူမယ်မရကျေစုပဲဟမ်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 ဟမ吃了吧要不要不接着玩了 OK 吧困难赛没希望的现在我那背打了多路亚的都没打我都没打我又哪里里面了哇 OK 吧 OK 吧可以摸鸡那敲着几万来敲着啊敲上阿瓜逼的逼的可以都没叫个把路嘞是不是那三木公里的库位路了瓜叫个被门那三路线他身上的了那三路线哦东东瑞奈欧奈有没叫野千宝墓地皮了叫困难赛季挖来的感觉别的都没了没有好比接着回来的了好比
ီပိုင်ပေးတာလေဟွာအားကြောင့်ကြည့်တော့ဟုတ်လားအခုကိုပထမဆုံးပြောတဲ့စီရောက်ပိုင်းတော့ကျောက်ကဒီမှာလေးကိုရကြည့်အောင်တော့မရဘူး။အာမရပါဘူး။မရပါဘူး။အတခါတခါမသိရလေတခါအရင်နဲ့ဘာမှမဆိုင်ဘူးဘယ်မှာဟိုဘက်မှာဆင်းသွားတာအရင်ကညနေလာတာပဲဆိုတော့အသားနဲ့အီနဲ့မတည့်တာဆိုတော့ဒီလားဒီ वाला 30 30ဟမ်ကားနေနေညမညိတော့ဘူးလားဟမ်အရာမှာနေနေတာကိုရောကိုရောဟာသာချိတာပဲเนาะဒီတော့ဒီကြီးပဲကတက်ချစ်စီတော့တက်ချစ်စီတော့ဘယ်လိုဖြစ်စီစုံတာနိုင်เนาะချစ်စဲချစ်စဲပြီးသားတယ်ရောအိုးဒါလေးကကစုံရင်လေးစီဝိုင်းဇာနီပေါ်တယ်เนาะအမကOh my god, ဒါလေးစီးပလောက်လဲတငငချင်း900စီးမယ်900စီးမယ်နင်ဒီပြောပါကိုကြီးဘာလဲကံမေးပြီမယ်ကာလာနည်းနည်းမတဲ့လို့လေကဲငါကိုကြီးဖိုက်ကြမလားကြောက်တော့ကစွန်အချွတ်မှာကစွန်စီမဲတဲ့ကွာလို့လေကိုကြီးပေးလို့ရမလားဟမ်ရှာထားတော့မှပေးလို့ရမှာကျွန်တော်ရအောင်ပဲကြိုက်တာလေရှာတော့တော့မရအောင်ဟုတ်အားရတော့တငငချင်းမရလို့ဟမ်ရထတော်မေးကြည့်ရမလေးပြရထတော်မေးကြည့်ရမှာတဲ့ငါတငငချင်းတို့ရေကြောက်လိုက်မဆူကစွန်လေးနည်းနည်းလေးပြသွားတာပေါ့နော်ဒါမဲ့ဒီကောင်ကပပုလိုင်းနဲ့ပတိလိုင်းဆိုတော့ဒါလာမှာဒီကြောက်ကမဟုတ်လဲဆိုကြောက်စီကြောက်တာပြောစရာမလိုတယ်နော်80စီဝါလဲ80 80ဟုတ်ပြီကျေးဇူးပဲရောက်85ဒိန်းပေးလို့တော့မရပါဘူး။ဒါလေးကကျွန်တော်5ဒိန်းပေးလိုက်တာကွေ10ကြီးပိုင်းမှလည်းခုနဘယ်လောက်ခေါ်ရလဲမ150ခေါ်ရနော်150ခေါ်တာကိုကျွန်တော်5ဒိန်းပေးလိုက်တာ10ကြီးပိုင်းမှလည်းပိုင်ရှင်းတော့5လောက်တယ်နော်โอเคโอเคမော်မောင်းလျံလေးမော်မောင်းလျံကြောက်သားလေးကလှရပြကြောက်သားလေးထိုးစမ်းလေးပဲနော်
အနာအနေကြီးတွေပါလေလားအချက်လိုင်းအစ်လိုင်းလေးတွေပဲရမှာနော်ကဲအနာပိုင်းမိရဒီဘက်ကူးရနော်အနာခံသွားတဲ့တော့ကြောင့်မိမကူဒီဘက်ကိုကြော်လာမှမိကူးတာပါနော်အဲ့ဒီလိုရှိတယ်ကြောက်ကိုကျွန်တော်တို့မိထိုးတဲ့နေရာမှာလည်းပညာလားပါတယ်ဗျာနော်အရေးလေးတစ်ပေါက်ရှိရနဲ့တစ်ပေါက်ကိုမိတင်ထိုးလိုက်ရင်ဒီဘက်ကအသားကောင်းရင်အရေးမှုတ်သွားတာမျိုးတွေလည်းရှိရနော်โอเคจีซูบาเนเนเนกว่าวะลูกบาซีพี่อ่ะจีซูบาเปียเนาะโอเคดาลิจาบีจีมั้ยเนาะดาลิจีดาลิโตดิวะเลยเปียน่ะ2ปွင့်เนล่ะ2ปွင့်เนเนาะบลาเลยโก400เปียวเฮ้เนเนเจวาขึ้นตัว400เปียวดินี่บลาเลยโกยาวไม่ยาวครับ2ปွင့်โหยาวไม่ยาวล่ะใส่จีไว้ใจตาจนเราแกแกเลย100แกแกล่ะเฮ้จนเราเลยแกแกใจดิจน80ลาวใจตาป่ะ80นี่เปียวเป้เลยมา90 90นี่มาโกราซี้มั้ยซวยตับเปียวมาลูกบ่า70ซะซี้กุ้ยจောက်ละเด้กุ้ยซิงหิจ่ายจ่าละจ่ายจ่าละบ่น่ะดาลงว่าซิงหิตะชั่วจ่อจောက်กูมาจนเปะมาเนาะฮะดิมาอวายีไปทุบปะมาเนาะกุ้ยเนาะอ้าอวายีกุ้ยดาซิงหิบ่เนาะเออตะชั่วจ่อกูจ่ายได้ยีลีดิกูมัดท้าไปบ่าไอ้มากูจောက်เวรเนาะเมซวยกูอ่ะบายีกูเวรมาเลยสู่ดาวกูอลุ่ยอ่ะเนาะจนเปะไปมาเนาะดาลงว่าซิงหิดาเลียซิงวายีเออดิกูกว่าเนาะกุ้ยเนาะသာမျိုးရံပူကောင်းတယ်ဗောဒီမှာကျောဇင်းကြီးဆိုတော့ဟိုအလဲအောင်ထဲမှာဟိုဟာလှတာပါနော်နည်းနည်းမမောင်လဲကြရင်ရိုက်သွားတတ်တယ်ဗောအဲ့ဒီလိုပါနော်ဗာရေချင်းမတူဘူးတော့ဘယ်တော့ရေတွေမတူပါဘူးဒီကျောက်ကဇင်းကြီးရတွေ့လာဗောမဲသွားတယ်ဒီထုံးမှလှတာပါနော်အဲဒီပါဒီပါနော်ကျောက်ကမာကျောက်ကဘယ်ဟာစိမ့်နာကိုခြိုက်တာဗောစိမ့်နာခြိုက်တဲ့ဝေကျောဇင်းကြီးဝက်ပါဒါအုံထဲမှာမလို့နည်းနည်းရှိတ်သွားတာအပြင်မှာဆိုရင်စိမ့်နေတာပဲကိုတို့ကလေဒီအဝါရေကျောက်တော့တို့ကအဝါရေကျောက်တော့မီးမထိုးဘဲနဲ့ဟိုဒီမှာတော့ကိုအမောင်နေရောအလင်းနေရောဒီကဝါနေတာပဲတို့ကလေအဲ့ဒီပုံစံမျိုးတွားရယ်နော်ဒါလေးကကျွန်တော်80လောက်စီးမလားအဲ့ဒါ80တည်ဝင်နေတာဒါလေးလေးလာတယ်ဟာဒီကောင်ကဘာမော်လဲဆိုတော့မနာပဲလားတကယ်ကြီးဟမ်တော့မရှိဘူးတော့ကြောက်တာတော့ဒါရောက်တယ်စီးဘယ်လောက်လဲ900ပြောတာရောက်ချအောင်လေရောက်ဟမ်80စီးပါလေတကယ်ကြီး80 80ရောက်100ရောက်နေသေးတယ်ဟုတ်ပြီကျေးဇူးပဲတကယ်ရောက်စီးပါလေ80မဆိုးဘူးမင်းရယ်စိတ်ပက်ကကောင်းတာမဟုတ်ဘူးဘရာဒါနဲ့စီပြီးတော့ JK ဘရာဒါကိုမေးရပါကျွန်တော်နာမည်သိပေးဆိုတာလာကားထည့်ပြရမော်နော်အမျိုးပေါ့ကိုတို့ကိုယ်တိုင်စိုင်းတော်ဝန်တဲ့ရောက်လာလို့မျိုးကိုယ်တိုင်ကြောက်စီးရလို့မျိုးကိုကြီးကမ်ဂေးမင်္ဂလာပါကိုကြီးကမ်ဂေးဟိုးလို့အဲ့တော့ကျွန်တော်ကြည့်ပေးတယ်ဈေးတလို့ရလားမရလားအားကြောင့်တော့ရွေတော့ကောင်းတယ်ကွာကျေကောင်းတယ်လက်ဆမှုကုန်ရှိတယ်ကျားကျားလာတယ်မဲရောမိတ်ကျူကွာအမေရောတော့ဇာတိရောက်ကြတယ်ဟုတ်ကောင်းရေးဘာသာဓာတ်ရယ်ကကိုကျေကောင်းတယ်ဘောဟောလို့ရှိမှအရွယ်ရအရွယ်ရဘယ်လောက်ရှိမလဲဆိုတော့80တာ90တာ89 90တာ80တာ90တာလောက်ရှိပါတော့90တာတော့ကြော်မယ်တဲ့မတက်ပြီးတော့ဦးတကယ်ကြီးရအောင်ပုံဆက်လိုက်ပါဦးမင်းရလဲငါတေချာကြည့်ပြီးနေတာကြောင့်ပြာတော့ဒီစီးပေးမယ်တော့ဒီကကျွန်တော်ဆွဲအောင်ပို့ပေးပါခင်ဗျာအဲကြောင့်ဘယ်လိုလဲဒီကဘယ်မှာခါရလဲ
明哥老板，过去坐龙王，过坐位。他没挂，那龙王抢好了，给你。要就这边没挂，那人家来。哎呀，路。没迷糊的感觉，其实我们还在那边外面点西瓜来。哦，没牛来的哇。红色的标，红色的西瓜来。我一玩了八百个 VVD 这边，那面中呗。我在超市买了东西的，搬家搬家，我花点了八块钱来买标了呗。不要谢谢我，因为这个没要了。你弄完了再不看你了。西瓜来喏，现在变西瓜来喏，不会阿丁的我。不会叫我。阿肉没得变来喏，我要我。西瓜哈，我讲咩嘞？书记都没要，然后就在这边来，谁来了？弟弟，弟弟，啊，弟哥，交保温目的吧嘞，那个叫，那谁不老嘞？啊？该老了。交保温目的吧嘞，那个叫。哪天带回来嘛？先生，阿西瓜来了。啊，那天在地下楼吃的。哎，地下门米萝卜瓜，那个叫嘞。กูนี่เป็นนี่พี่น้องก็ได้จังเนาะแต่ลุงยายามีอะไรจะชิบอยู่เนาะชิซังอาซีว่าไรแต่ไงเนี่ยชิซังอาย่าลูกย่าชิบไม่ย่าเปลี่ยนอะไรเลยงานนี้จะเปลี่ยนว่าบ้าเปลี่ยนยามเปลี่ยนว่าว้าวดังบ้าเดี๋ยวเราสูบตัวชิเดี๋ยวมันมีรูดังไงเจ๊ชิ้นงานสิว่าไรงานนี้จะเป็นแต่เป็นสีอะไรไม่ต่อไม่รีกว่ามีอะไรสีฟ้าจะเปลี่ยนอะไรกว่าแต่สีสีฟ้าจะเปลี่ยนอะไรอย่างเก่าหนุ่มไหมอะลูลูเดี๋ยวเราลูลูว่าละชีวิตสิเนี่ยเที่ยวเที่ยวเราไม่ยาวเราพูดได้เนี่ยตัดเส้นเนี่ยกว่าเนี่ยชุดเต็มอยู่เต็มสมบูรณ์ไปไหมเนาะกูอยู่อีกขนาดเลยว่าเจ้าว่าพูดได้ตัดเส้นตรงนี้ปัสเส้นเนี่ยปารีเนาะงั้นกูรู้งั้นจำบุรุษเส้นซาบีเนี่ยเขาไปตั้งไงเยอะใกล้เราเนาะนอนลงชาเจ้าเนาะแต่รีบไปเราเลยฮะเจ้าอาเจสิว่าอะไรเราไม่สิทธิ์ไปยาไปเลยว่าสิทธิ์ตัวมันเองที่ยาเราสิสิไปไหมตัวอันเจ้าอาเจมันเนาะเจ้าเนี่ยกู้เจสิว่าอะไรเนาะกู้เจอามาเราสิไปไม่ยาละเจ้าเราสิฮะว่าที่ยาสิไปไหนบ้างที่ยาไม่มีมีมีโรจินมีโรจิโรจินย่อเจ้าไม่รู้สิไปไหนกู้เจสิไปไหนเนี่ยเปลี่ยนอะไรกันแล้วทุกคนไม่ยาวกู้เจไม่ยาวลูกสาวลูกเป็นลูกอะไรเลยไม่ยากเปลี่ยนอะไรเนาะเนี่ยสิได้บ้างเลยวันนี้ฉันว่าได้พิวานสิบเอาคุณลองมาเนี่ยอาจจะมีปีนี่ละว่างก่อนตาลีบนี่นี่เปล่าสิมาเรานี่นี่ฮะเปล่าสิมาเป็นไรเลยไม่เอาวะนะกันที่ก็จะสื่อไม่ยอมเปลี่ยนเนี่ยดูโลกงั้นยีโลกว่าซีบีจะเปล่าอะไรอย่างงั้นยีโลกว่าซีบีอะมาอากูโลกอากูโนโลโลนี่จะเอาไปเหลือหรือเปล่าย่ามาย่ามามิ้นบอกเป็นมูดีเลยจีบไปน้องตั้งไงจีตาลีตาลีมีสีเดียตู้นี่ละลูกตาลีจะจีบไปน้องก็ตาลีตั้งไงจีโอ้เตะไม้ตรงเตะอยู่ก็เจ้าเลี้ยงไม้เดียวบาร์โร่แต่เล็บเราซีมาเลยแต่ไงจีบีวาบีฮะจีบีวาบีตาลีอ่ะเตียสีเอาเลยเตียไปน้องบาร์โร่กว่าเลยกว่าเนาะเจ้าสุเอะกว่าเยอะแต่เล็บเราเลยเนี่ยสีมาเนี่ยสีมาเอ้าเราโหจุนเล็กนั่นเราอ
ya wo zai ya wo chao ko ba wo ga raw ma a chu khe ni ya raw ma ti ya be pe ba so da yi ya ni ya zi ba so do mi ya le ba chao la ni ko let le let set le ko ma hou da yi ni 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 jo ni ni jo ni ni jo chao mo jo na chao mo jo na ni ni jo a le kao lo le kao ni ni jo ni ni jo ha tian ga le si le se bai me se bai chao be ha เซไปมั้ยเอาหัวใจมันมันกันไปดิฮะเอาหัวใจมันมันกันไปล่ะอ่ะใส่ใจนะใส่ใส่อ่ายังกว่าไว้กว่าแล้วกว่าโดเมียแหละมาอยู่กว่าไว้กว่านี่นี่ပြောหาเมียแหละนี่นี่ไปช่วยอ่ะเราไปได้แล้วပြောจิยินได้ป่ะ50ไปยังไม่ซีได้อ่ะ50ไปล่ะเออละเออไปยังไม่ซีอยู่ไม่เอาไปยังไม่ซีได้อ่ะอะไรหมดเสร็จที่แล้วป่ะเนาะอ่าเดี๋ยวเดี๋ยวดําเนินนั้นเจลีนี่บาลุหมอแล้วมันไม่ตุ่ยแล้วไม่ดีกว่าเฉิง50เตียรอบเนาะตุ่ยมาป่ะเฉิง50เตียรอบดําเนินนั้นเจลีหมอแล้วมันตุ่ยเวเผ็ดไล่ลุชิงว้าซูอ๋อน้องนี่ชอบว่าว่าละ30 30เอ้ยยังกว่าโลอ่ะฮะ50เราไม่ซีก้าไม่ซีแกเนี่ยอะไรวะตะแกไปอ่ะกูตู้ไม่อ่ะซีไม่ซีแกเนี่ยอะไรโจ๋เลยซีโก้ไม่ซีไปหรอกหรอกครับกูเนี่ยตะแกไปอ่ะช่างมันฮะ50ตะแกไปอ่ะซีโก้ไม่เอาอะไรกูโกแล้วกู30ตะแกไปอ่ะดิอ่ากว่าๆๆเลยแม่นกว่ามารองกูเปลี่ยนย้อมซะมา40รอบอย่างมาอ่าไม่ออกครับเนี่ยเอ๊ะจะลาลงครับพี่ๆครับเราไปดิอ่ะย้อมลงมาใกล้เรา30มาไม่ได้ได้ครับต่อป่ะเตยกักๆใจดิกักๆไปมาเตยกักๆเตยกักๆเลยเตยชิล่ะဟုတ်တယ်ကျွန်တော်ပြောတာကိုရလဲကျွန်တော်ဖွင့်ကြည့်ပါဗောကျွန်တော်ကြက်ရက်တက်ပါဗောအဲ့ဒီလိုသွားမယ်ဗောနေရအောင်အာဆယ်ဘွန်းလောက်ထားတာမလားအခွင့်ရဆယ်ဘွန်းလောက်ထားတာမလားအာကျွန်တော်80လောက်ကစားစည်းချင်တာတော့ပါကိုရလေရအောင်အဲ့ဒါဟုတ်ပါဘူးဟုတ်လားမဟုတ်လိုက်ပြလေဖုံးကလေးရအဲ့ဒီလိုတနေနဲ့တနေပြောင်းရယ်ပေါ့နော်ဆက်ပြီးတော့ဘာဖြစ်တာလဲမသိဘူးဒါဖုံးထားတဲ့လူပါတာမသိနော်ပယ်ကြီးပဲဗျပယ်ကလက်ချိန်ကဟောလားရှိမှာ25လောက်ရှိ25 30လောက်ရှိနော်ကလေးပါလေးနဲ့ပြာပြာပြီးဘူးလေးနဲ့ဆိုတော့မင်္ဂလာပါဘုရားမင်္ဂလာပါလောက်ပါတော့ပါဝင်ဆီအောင်ကိုအောင်ဆီအောင်ဘောကတက်တာကိုဘောကနောက်ပိုင်းနေမယ်ဟုတ်လားပွေးရတော့ခဲ့တာပဲသူရဲ့နောက်ပါငါဘာဖြစ်တာလဲမသိဘူးနော်ကျွန်တော်တစ်ချက်တော့တိတဲ့ကိုပြောပြပါဟာနောက်နောက်တရားတွေ့တာဟိုအရင်ပွေးရတယ်လားချက်တက်ပါတော့ခေါင်းခေါင်းတက်ပါတော့ပါတော့ပါခွေ65ဟုတ်လားကျွန်တော်ပြောဒီတဝင်းတော့
ဟုတ်လားဗျလင်းရောင်နဲ့ဆိုင်တာတော့ဒီလင်းကျွန်တော်ရင်တော့မဖြစ်လို့လေအခုမှနောက်ပိုင်းမှာကျွန်တော်မင်းကတင်းရတော့ရှိဖြစ်တင်းတရားနေရာတော့မယ်3ကလပ်ဈေးရေโอเคလာပြီဒီမှာတော့3ကလပ်လောက်ဒါဈေးလို့ဒါမယ်တော့ဗျနော်တရားနေရာချာ85တင်းကျွန်တော်ကြားရတယ်ဘာလဲဘာလဲခေါ်ရလဲညနေခွှန်နေတာမှနှစ်ခွဲနှစ်ခွဲရတာ Okay ပါဝင်နေအောင်ကြောက်ဆိုတော့နေအောင်နေအောင်ကအရင်တော့အလောက်ကြီးနေမကူလို့နေပါတော့ခုကနေအရင်အောင်စုလို့နေပါခေါ်ဆဲစီအောင်ဟုတ်လေမျက်နှာလေးတော့နည်းနည်းထောက်ပေါ့ခွေရလဲ150တော့ကွာတယ်ဟုတ်ကဲ့ဘိုင်ဘိုင်ကြောက်ကနည်းနည်းရိတ်တယ်လေးခွေရကြောက်ကခြွန်ရိတ်ခြွန်အရိတ်ပဲခွေသွားတယ်ပြက်ခမ်းလေးနည်းနည်းရိတ်သွားလို့လေခွေနော်တော့လေဒီနေ့300ရာအောက်ကြိုက်တယ်ရာအောက်ရာအောက်ကောင်းကြိုက်တယ်ဟုတ်ရာအောက်ကြိုက်တယ်ဗျခဏလေးနောက်ကကြောက်လေးတွေကနည်းနည်းလက်ကမလွတ်ဘူးဖြစ်တာဟုတ်ကွေနည်းနည်းတစ်ချောင်းလောက်လက်လေးတစ်ချောင်းလောက်တော့ကျွန်တော်ဝင်ပေးပါတော့နေကြစီလီတာပြီးတော့နော်ဟုတ်ကဲ့လို့စီလီတာပြီးတော့ဟာလားလို့ရှားကောင်းကောင်းဟောကွေကက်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 ရှားမစစ်ပုံရှားရာပါရာအောင်ကက်ကက်နင်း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 တရားမှာလည်းဟုတ်လေနင်းနင်းရာအောင်နင်းနင်းဟာကက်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 လည်းမရအောင်နင်းနင်းလည်းမရအောင်နော်ဟိုတခုခုများဟိုနားကြမ်းမပြီးတော့များစီမလားလို့ဟိုဘက်နဲ့ဒီဘက်ပတ်ပြီးဟိုပတ်ပြီးတော့မေးရတာပဲမတတ်နိုင်တော့ပွဲစားလေးရောကြောက်လာတယ်ကိုအချက်လိုင်းသွားမှာနော်အချက်လိုင်းဘဘူးလိုင်းကောင်းကောင်းသွားမှာအသားနဲ့မြင့်တယ်ဗောနော်အသားနဲ့မြင့်တယ်ဘဘူးလိုင်းကောင်းပါဗျာကွာကြိုထောက်တိရှိရလေကျွန်တော်မြို့ဝလေးနဲ့တစ်ချက်ထိုးပေးမယ်ဗျာနော်ကာလာလေးဆိုတော့လန့်လေးဆိုတော့လေဟာဒီပါနော်အဲတွင်းထဲမှာမြုပ်ဆန်လေးနဲ့တဘာဝကြပါတယ်အဲရာဘောမြင်ပါလေဗျာဒီကြောက်ကရာဘောမြင်တယ်ဒါပေမဲ့သူကအနာစိတ်တော့လေတစ်ချက်စဉ်းစားရတာဗောနော်အခွန်လဲလာတယ်ဗျာနော်ตามีวะเนี่ยโทรไปท่าแล้วกูเนาะมีวะเนี่ย6ตาก็เนี่ยเลยเปีย6ตานี่เนี่ยชิเซ่เนี่ยชิเซ่แล้วป่ะซีบีมาซวยกูเจอเนี่ยซีบีมาซวยเจอเฉียปวยซ้าดิเจอเนี่ยย้อนนี่จะปวยซ้าซวยดิเจอซีบีมาซวยตัดดิกูเลยกูชิเซ่เนี่ยซีเนี่ยกูซวยซวยเนี่ย150อ่ะยောက်ทวนได้เนี่ยเจออะดิโหลမျိုးกว่ากုံเนี่ยမျိုးဘာလို့ကျွန်တော်မဖြစ်ခိုင်းဆွဲခိုင်းတာလေဖြီးစီးမဆွဲပေါ့ရှစ်ဆယ်တော့တရားဝင်မြင်တယ်ကိုပွဲ၅တိန်းထည့်ပေးမယ်ပွဲ၅တိန်းထည့်ပေးမယ်90တကယ်မရဘူးပါဟာဖုံးကြည့်ပါငါ့ကိုရလောက်ပါအဲ190တရားနဲ့ဆက်ရတော့လည်းတကယ်ဆိုတာဖောင်ရုပ်ဖောင်ရုပ်ဖောင်ကိုရတော့ပါတကယ်ချင်းမိတ်ဆွေဖြစ်ချင်လုပ်လေငါ့ကိုရလောက်ပါเดี๋ยวนะเนี่ยโอเคโอเคได้จริงป่ะได้จริงป่ะนะอะกูรู้แล้วมันน่ะเองเนาะกูจะหัวรู้อ่ะแหละนึกสัตว์ตาตรงมาคว้นช้าพี่นึกสัตว์ตาได้ยะတော့ไม่ก้าวเนาะเว้ยแล้วก็ญาติมาเลยมิงลาบาเด้อ่อมาชื่อแหละอ่อมาชื่อบาละมิอ๋อบาลาบีบาลาบีเว้ยจนคุณน่ะอปอมาชื่อดิอกนำเมยญมะจอกซิงสุดแล้วอกเลยนะ60บลามาเลย60ซีบีอ่ะจ่ายตัดดิกูตัวอ่ะจ่ายตัดป่ะดิวันนี้ยอมไม่ได้มะล่ะอ๋อเจซุป่ะซีป่ะดินี่แหละเมล่าสับผิดอ๋อเนาะอะญมะเนี่ยแหละก้าวเนี่ยกว่าแล้วไม่กินแล้วกว่าป่ะญมะกูจ่ายตัดมาป่ะยาแล้วปอล้วနိုင်တယ်เนาะเย็นน่ะป่วยเย็นน่ะป่วยแล้วว่าซี้บ่ญาติอ่ะเป้จี้เลยกูเป้จี้ดิเว้ยเนาะซี้อ่ะมาดูบ่ญาติอ่ะขอจะไปแล้วแกซี้ไปโอ้เซ่อ่ามะเนี่ยอะไรอะไรโตตัดไปอ่ะเนาะญาติเราตบๆญาติเราซี้มะเนี่ยแหละเตะเลยมะล่ะเอ้มะเนี่ย120เตะเลยญาติบ่านะအတိုင်းဒီဆိုင်ပါလာတဲ့ကိုလာအတိုင်းလက်မခံတဲ့တော့ကိုဒီခုဒီခကြီးဒီကလာပါကိုတို့စဉ်းစားပါအကိုတို့လာအတိုင်းလက်မခံတဲ့လာအတိုင်းလက်ခံရင်တော့ထ
ba ba ya lu so ta khu jabo bo jin gaung soe aku ro pe de ma aku ri a na jet de be chein tu ro di gaung le ya jin thai ma le be chein aku ro lein ma le le ma le so a le mya de la a de tu le le ma khan de no ko yi aku ro chao wan da ba de twa chao chao ku yin sa de chao poun tin thai ye aku ro la khan chin de no ta ke chao tama a man gan lou de chao tama de ta ke ko pinya shi ya chao tama de ta ke ko ho a twei chou ne bo no di di ho chao ko ta ke man gan gan man gan gan lou sa de lu ya a ya bi ho aku ro lo la mat bu ko yi တို့ လည်းတို့တို့အားမမဟုတ်ဘူးပေါ့နော်အခုတို့တွားရင်တော့တို့တို့ကလက်ခံမလာမခံဘူးလားသူစဉ်းစားအောင်ပါအခုတို့ဘယ်လိုဖန်ပိတ်ထားလားမပိတ်ထားဘူးလားအခုတည်းဟောထဲမှာအခုတို့ဘိုင်းလှုပ်ထားလဲပေါ့ကြည့်မယ်လေငါအဲ့အဲ့ဒီသဘောပါနော်အခုတို့လာတဲ့ဆိုတဲ့ကြောက်တမားကတော်တော်များများဆယ်ကောင်းကကြောက်တမားဆယ်ကောင်းကလာရင်ကိုးကောင်းကလူလိမ့်မယ်အခုတို့လိမ့်မှာလိမ့်မှာတိတ်ကြတယ်နော်အဲ့အလားလေးတတိကလေးဘာဖြ
新片了啊，你叫老老老。大力啊，那六十，那六十了没有？这六块咋老白装？老表嘞？叫哪嘞？东老师嘛，那看到你看到没？阿龙七匹没？下班呀没啦？套下班？套吗？哦哦，套起啊！别那谁别的领导吃的别啊？套下几班有没有？你你考了吧？那好过，套起啊！别他的叫大哥呢，下几班老远了，摔死他呀！那哎嘛，大油的太他皮嘛的，这么一讲，看到领导来的开皮没呢？那你就把嘛说了吧？那那搞那管了半夜没别，这边干到那。这个来哪都那个个，那我嘛地多在那嘛，铁路压的那他都是吧。他们那那里没路打吧地方嘛，地方地方说啊哪里的路段呢？就是吧，那个东门东门村这路高了嘛，他说现在就是那个那路窄，看嘛，你看他的路窄，路窄是了，就是我嘛地那边单机来的呀，啊，那在这路窄见了嘛，路窄见了嘛。套鞋也比他了啦，哦妈嘞，好啦，买点呗，就到一二年了哦，收费嘛，那鞋呗，就到嘛的老，都老大高你嘛高，就楼里便宜了嘛嘞，套鞋也没有啦，套鞋也没有啦个，哦，就那得上老时间了，得上老，得上没有呢。知道这趟老家的鬼啊？比嘛比嘛十六几号嘞？对吧？十六几号？我西来西来个，谁有标的标啊？鬼？你叫你去弄西来，谁有标的标？阿弟喽？我屋里就弄这趟的标，讲一单嘛，帮阿鬼话嘞。我新鲜的木路吧？我西标就弄干米，再帮压来没？压再帮你压进呐？不是没有啦，没有，票满了。是啊，西门子哈，喂的个。不对，俺过来就俺在这里呀，俺们在那里喂。嗯。没你呀嘛，都丢了俺包出来了，哎。我刚才包出来了，五个哥们个了吧，来家玩了，得吃了。别，得吃了几家了，宝贝。老老鸭排没得看见？啊？鸭排没鸭个里边？喂喂。哪呀？喂喂。喂喂，对呀。李宝。哎，这布子也巴西了。这了，这包里呢，东亚老么没有？这吃了西瓜了没？那龙西亚了，苗岭这布西亚不？喏，嗯，对呀，西亚，我不话困难呀。你叫我困难呀？对呀，那困难呀，帮西亚不？没那龙是绿色，没那龙绿色，对比没收。不拉巴皮嘛嘞？不拉巴皮嘛嘞？东老老吧，买的了。交点单位票，就那为他来交点了，得给单位。东老老嘛嘞，俺老俺老可能，我老比他都来吃过呀。交高你这边，记住啊，谁也管你了。交大学的喏，交大学的，不过来些来没多少。不拉巴皮嘛嘞？下班再来喽。北京没修了。哦，记住吧，去过去呢。OK， 刚刚摘的鸭子。OK 吧。
ซีบากวางเนเนตัวกาลาเต็งเนเนเต็งเนาะจ้าวลิลาโลเปลาโลโหเดเซยอมาမျိုးละลงมาชวนเนาะจ้าวก็တော့อีเพ่งနေတာပဲကိုยานะအရိယဒါကိုကိုကဘာလို့ခေါ်လာကျွန်တော်ခေါ်တော့ပြောကျွန်တော်900ခေါ်လာအခုကျွန်တော်100ဆစ်တယ်လေးကိုအဲ့ဒီလိုမဟုတ်ပါဘူး तू က100ခေါ်တာတော့100ပေးရမှာမဟုတ်ဘူးเนาะ तू က900ခေါ်လာ3900ခေါ်လာကျွန်တော်က900အောက်ကိုဝေးမှာ100ဆူစပေးနေတာဗောနော်အဲ့ဒီလိုပါကိုခု100နေစပေးနေတယ်ကိုချောက်လေးလာလို့ချောက်မိုက်တယ်ဒီပယ်လေးကအလျားနဲ့လေးတိုင်းပေးမယ်เนาะ30တရမ2ရှိမယ်အလျားကိုတရမတက်ရှိမယ်နန်းနော်၆တရမတုံညာရှိတယ်ဒုတယ်လေးပါနော်ပယ်ကြည့်တယ်ဝေမိုက်တယ်မျိုးသားမျိုးသမီးဝတ်လို့ရတယ်ဒီမှာကျွန်တော်လက်နဲ့ဆွန်တယ်မိုက်တယ်ရာချစ်တယ်ရှိမယ်နော်မရိပ်ဘူးဝေနည်းနည်းလေးပေါ့အေးပေါ့သူကဇင်းကြီးအရှင်သွားတာပေါ့နော်ဟာမီးမထိုးတဲ့ကာလာပါလားမီးမထိုးတော့ဟာမီးထိုးတဲ့ကာလာတော့အတက်အေးပေါ့ကင်းစောတာရေလိုမျိုးကလေးရေကလာတာတော့မဟုတ်ဘူးပေါ့ဗျာဟာလာဆိုတော့ဒီတပွင့်ကတိမ်ပေါင်းထောင်ပိုင်းတော့မရအောင်နော်ဒီလိုမျိုးအပယ်နဲ့ဒီလိုမျိုးဟိုမမဆော့ဆော့ဆွဲပေါ့နော်ငါတို့ရဲ့လက်ရှိတရားဝင်စေတန်းကျွန်တော်တို့ကတော့ကိုဝိမဲ့ကိုတို့ရောင်းတယ်ညီမနိုင်ငံအနှံ့ကိုရောင်းတယ်ပြီးတော့ရောင်းဝယ်လုံးမဲ့ကိုတို့အမြက်ကျင်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးသွားပါတယ်အာကိုရောင်းဦးရေပုတ်ထားလားဆိုတော့မပုတ်ထားဘူးပုတ်ထားတော့မဟုတ်ဘူးစေးထားတော့စေးထားပေါ့ပုတ်ထားတဲ့အရာတွေတော့မဟုတ်ဘူးစေးတော့စေးရတယ်ကျောင်းကအဲမေးကြည့်လိုက်မေးကြည့်လိုက်那那馬太公小哈不是那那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 မနာပါကလားတရားလို့စီမလားတရားစီကြည့်လိုက်လေမပြူစင်မင်္ဂလာပါတရားကမမတည့်မမတည့်မတည့်မပေးတာရေးလိုက်ရေးဆောဟဆောဟတရားစီကြည့်ပါမစိုးပါဘူးခွာလေခွာလားဒီနေ့ပတိသမားတွေနော်ပတိသမားတွေစကိုင်းညီမတွေမလာဟုတ်ကနေပြန်သွားတယ်ဝေအဲ့လေ150ယောက်ရမလား150ယောက်မရဘူးမရဘူးနော်ထပ်သေးရှိလို့လားထပ်သေးရှိလားတော့ကိုယ်ထဲမှာတက်မှာ150ယောက်တော့ကြိုက်တယ်ကွာဟောမြို့ဝါနဲ့ထိုးပေးထားတာပါနော်ဝန်ကြီးမင်္ဂလာပါပတိသမားလေးလာပါပါကိုခဏလေးပါဆောက်ပါပတိတို့ကျွန်တော်ဘက်ကွင်းလက်စွပ်ချောက်ဆင်းဟိုဘက်ကွင်းလေးတွေတို့တောင်းပိုင်းရဆောက်ွယ်နော်တောင်းပိုင်းတိမ်ပိုင်းဆယ်ပိုင်းရာပိုင်းထောင်ပိုင်းဒီွယ်ပါလေဗျာအကြိုက်တွေးဖို့ပဲလိုတာပါနော်ကျွန်တော်တို့အတွက်လှုပ်ချက်ကြံတဲ့ဈေးဝယ်လေးတစ်ခုကြံတဲ့ပြန်ရောင်းရတော့မျက်နိုင်တဲ့ကောင်းကောင်းမြတ်မြတ်ရေရှင်မျိုးရှိတဲ့ကြောင့်မျိုးအကုန်ွယ်တယ်နော်ကျွန်တော်ဝတ်တဲ့တို့တွေရှိရောင်းပေးတာမဟုတ်ပါဘူးရောင်းဝယ်ပြန်လုံးမဲ့မိတ်ဆွေတွေစီကမိတ်ဆွေတွေအစကျွန်တော်ရှိပါဝယ်လို့ရပါလေနော်ဘာဒီမာလာမဟုတ်ဘူးကိုစလင်းကြောင့်တို့ကလေကျွန်တော်အာလူကြောင့်ခေါ်လာမလို့တို့ကလေว่าอาลูกจอกขอดาล่ะบลูပြောอ่ะแล้วไม่รู้สลิ้นจอกสลิ้นของเราออกกันนี่ก็ตะโมซีตกท่าล่ะบ่เนาะโอเคดาเลีย150นี่ๆกะๆขึ้นป่ะล่ะตัวเนี่ยเอาไม่เมียเนาะ50ตันแล้วเดี๋ยวนักเกลิโลจินะโอเคมาเอลามั้ยล่ะเนาะเราเสร็จเว้ยพะยาบลามาขึ้นมาเลยโอเคจนกูซีบิมาซีบิมาลงชินาซีบิกูดากู150นี่นี่กะกะเราซีชินะสาระชินะมาล่ะซีบิไม่ย่าเยซ้วยไม่ย่าเยซ้วยดิโอยาเดโหบลาซีมาเลยถั่วซีไม่ชิดิอูมะล่ะอนาปาโลบากออนามาปายจน150เลยจ่ายดิเนาะ150เลยจ่ายดิยีเผ่าล่ะติเลยกูอ่ะเลิกป่ะจนซื้อกั๊กก็เลยยังไม่เลยอู้กูอ่ะดีอย่าไปอ่ะนี่เนาะเลิกๆ
တော့မမီကိုကိုဟိုတနေ့ကကိုဖြုတ်လိုက်တဲ့ဟာလေ200ပေါ်တော့မမီကိုကိုဟိုတနေ့ကဘယ်လောက်လဲ100ဘယ်လောက်လဲ120တိပေးထားလေနော်200အောင်မရအောင်ဆိုလို့ပြန်ဖြုတ်ပေးလိုက်တာနော်အရေးလေးပဲကိုနော်ဒါဒီကောင်ကမြေမှန်တာမခံလေးလားတော်လေ200အောင်မရဘူးလား200အောင်လို့ရှိလို့ရ200လောက်ပါနော်ကျွန်တော်ဟိုတနေ့ကစီးထားတာကိုဒီကြောက်လေးကတိန်120အထိပေါ့လို့200အောင်မရအောင်ဆိုလို့ဖြုတ်လိုက်တာကျေးဇူးပါအစ်တလေးကြည့်အောင်ပါနော်ဟုတ်ပြီဟုတ်ပြီနော်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ကောနော်ဒါရမရလို့တော့မသိဘူးနော်အာမသိဘူးရတယ်ကိုမစိုးပါဘူးဘာလို့စိုးရမလဲအာထွက်သိမရှိရင်ကျွန်တော်တရားဝင်ရှာပေးမယ်တရားဝင်ပေးကြည့်မယ်ကြောက်ကလည်းလက်လက်ဆက်ဆက်နော်ဘာဆန်ကြောက်လားလားဘာဆန်ကြောက်တို့ပါကြောက်ကမျိုးတန်းရော့တယ်နော်ကိုကျွန်တော်အရေးခေါင်းနေတာအရေးတော့မပိုင်ကြောက်ကဘာမှဒီကြောက်ကတုံးစားမရအောင်အေးအရေးပါပဲဘောကျွန်တော်ဖွင့်ပေးလိုက်မယ်ကွာဝမ်းမှုပဲချက်ကိုက်ပုံစံမျိုးကျွန်တော်ရေကနည်းနည်းဝေခါဝါလေးဒီဘားဆန်ကြောက်ကကြောက်ရတယ်ဘားဆန်ကြောက်ကမနာလို့မျိုးမဟုတ်ဘူးအဲကျွန်တော်120ပွဲဆယ်တဲ့ပေးမယ်120ပွဲဆယ်တဲ့120ပွဲဆယ်တဲ့ထွက်သေးမရှိဘူးတော့ကိုတဘောတဘောမဟုတ်အခုလောက်ကြည့်ပါကိုအခုတကယ်လို့မတည့်ရင်တော့မှပန်းရှင်ကိုစစ်တဲ့ချိန်မှာသူ့ရဲ့တရားဝင်ရောင်းမဲ့ဈေးလောက်ထွက်လာမှာတဘောကိုတဘောဟိုကျန်တဲ့လူတွေကျွန်တော်လောက်အောင်ဆိုတော့လေ120ပွဲဆယ်တဲ့ကျိုးသားခဲ့ပြီနော်ကျိုးသားခဲ့ကြည့်မယ်ကြည့်မယ်ဒါကြည့်မယ်ဘာရဲဘလောက်လဲနှစ်ခွဲဘလောက်လဲဟေးဟေးထောင်းဟိုးထောင်းခဏလေးများတော့ပါဘယ်အကြီးကကြောက်တာရော့တယ်လေကြောက်တာခါတာပဲရှိရမှာလေဘယ်ဟာဒီအကြီးကပဲပဲကြီးလေးကားကြီးရတယ်900အောင်ကြိုက်တယ်900အောင်900အောင်ဝေးပါအိုင်းဖို့ရနော်900အောင်ကိုဝေးပါဟမ်800ပြောတာ800ပြောတာ800ဆော့ပြောပြီးမှ1500ခေါ်ပါနော်ဝေးမှာတော့900အောက်ကိုဝေးမှာပေးရမလားဝေးမှာမလို့ပြန်လာပြီကွာတိမလို့အေးဘုရားညီမလေးတယောက်ကိုပြလာကိုပြယူလာတယောက်ကိုပြလာချက်တာရော့ရတော့ချက်တာရွှဲလို့လေနော်ပေးပန်းလေးပန်းလေးကတော့လာတယ်ဝင်းဆိုင်တိုင်းကြည့်အောင်နော်ကိုဝင်းဆိုင်တိုင်းပြီးတော့လောလောကြည့်အောင်55ပဲရှိရနော်ဝင်းဆိုင်က5558ခွဲမလေး50လေးပဲအကြီးတယ်တူဝဲလို့မရဟုတ်တယ်ဟာချွန်ရင်းစီရ50လေးတော့ချွန်ဒါချိန်ခွင်းခေါ်မှာဒါလည်းချိန်ခွင်းပါပဲဝင်းလေးခွင်းကြီးသူကအနာလေးပါလို့ဘေးကိုဖဲ့ပြီးမှအသေးဆုံးထုတ်ထားတာပါနော်ကျွန်တော်ပေးကြည့်ရမလားဒီမှာပေါ့ဒီပေးမလာပဲကိုတော့အားလို့လေဟိုတနေ့ရဲ့ကြောက်ကလက်ကောက်ကြီးရောင်းမေးထားတာဆိုတော့နော်ဟုတ်တယ်ဟုတ်တယ်ဘလောက်နဲ့တော့6ပါ4ခွင့်ဟော4ခွင့်ရှောက်ရတယ်ဟုတ်ကျွန်တော်မနေရမှာ2ခွင့်ကို100ဘလောက်100ရတယ်ပြထားနော်ဟုတ်တယ်အနာမပါဘူးဆင်းရဲပါဘူးကြောက်ကနော်အမှန်ကန်ဘာမှလည်းမပြောပါဘူးဘယ်မှလည်းမပြောပါဘူး120ဘယ်လောက်ပါလဲ120ဟုတ်တယ်ဟုတ်တယ်တိပါလေကိုလေဒါကဟိုဖွင့်ကြည့်တာပါနော်ဟာကြီးဟိုကဘယ်လောက်ဆင်းစီးမလဲ200ပေါ်မှာစီးပါဦးကို120နော်200ပေါ်မှာစီးမယ်တခြားလောက်ကြည့်အောင်လေငါကြီးဟိုလောက်ပါအញ្ញာကျွန်တော်ပြောတာဒါနည်းမှရအောင်ပါ။ချက်တာရောက်တယ်နော်အញ្ញာ။ချက်တာလေးစရစီရယ်ကွနော်။ချက်တာစီရယ်။120နော်ကိုနှစ်ခွင်းရော120။ဒါတော့10ကြီးပိုင်းကြိုက်တယ်ဒီ6ကြီးကြီးက10ကြီးပိုင်းကြိုက်တာကွနော်။ဒါလေးကတော့50အောင်ပါ။
စိတ်ချစိတ်ချကိုကျွန်တော်ကမန်လေးတွေကိုရေနော်ဟိုလောဟာလောက်ပေးထားတယ်ကိုနော်စိတ်ချပါမချောအောင်လောက်ပေးထားပါတယ်ကိုကျွန်တော်ရှိမှာပထမဆုံးတက်တက်လို့ကျွန်တော်ပေးတာပါဒါပေမဲ့ဖုန်းထဲမှာကိုတို့ကပထမဆုံးတက်တက်လို့ဖြစ်တတ်ပါတယ်လိုက်ရတဘောတော့ပါပါနော်ဒီသူကကျွန်တော်တို့ကဟိုဟာဖြစ်တာမရှိပါဘူးနော်320စီးပါခါညာကိုပြီးတက်ပေးမယ်ခါညာဟိုအမနာပါနဲ့လို့ပါတစ်ချက်လားထောက်ကြည့်ပါလားဒါဖုန်းဆက်ကြည့်လားဟုတ်စကြည်လားနှစ်အောင်ပေးနေတယ်တဖွင့်ခိုင်းရမလားမေးလိုက်ကွာဒီကနောက်ဆုံးမယ်တဲ့ဘယ်တော့မှမမှန်းတော့ပါဘာဖြစ်လို့လဲမသိဘူးနော်ဟုတ်ကဲ့ဘာဖြစ်လို့လဲဗျမာလားကိုလားမသိဘူးနော်ပါလို့လည်းမသိဘူးဝင်နေကြတာဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါကိုကြီးကျွန်တော်ပြန်ပြပေးလို့ရတယ်နော်ကိုကြီးကျွန်တော်တို့ဒီမှာတခြားဗီဒီယိုရိုက်ပြီးမှပြန်ပြပေးလို့ရတယ်နော်ကျွန်တော်ရှိမှဘိုးတက်တက်တူပေးတာပါစိတ်မရှိပါနဲ့ဗျာနော်ကျွန်တော်တို့ကဟိုဖြစ်နိုင်လို့ရှိရင်ဗီဒီယိုရိုက်ပြီးပြန်ပြကြည့်လဲအရှင်ရလေတွေ့လာကိုဒီမှာကျွန်တော်ပွဲစားတွေဒီမှာအိတ်ပြီးတော့တချို့ဆိုအိတ်တော့မှာအဲ့ဒီလိုဆောင်းလာတာအားနာလို့နော်ဗီဒီယိုရှိအဲ့ဒီလိုမျိုးအားနာတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီရှိကိုအာရုံလေးစိုက်ပြီးမှမြန်မြန်ဆန်ဆန်လေးရောင်းပေးရတဲ့အနေအထားလေးရှိလို့ပါလို့ဆိုတော့ကိုတို့ကောင်းကောင်းလေးပြန်ပြပေးပါတယ်ဗျာနော်အဲ့ဒီလိုစိတ်တော့မဆိုးကြပါနဲ့ကိုတို့စိတ်ကျင်နာအောင်ကျွန်တော်ဆောင်ရွက်ပေးပါမယ်အခုတို့ဘလို့ဖြစ်ချင်လဲပေါ့နော်စိတ်ချအခုတို့တဘောတူညီတဲ့ခံစားချက်မျိုးနောက်တစ်ပတ်ကြောက်မရအောင်ပျော်ရွှင်မှုရအောင်ကျွန်တော်လုပ်ပေးနေပါတယ်ကိုကြီးကျွန်တော်ဘက်ကလိုအပ်ချက်ရှိတယ်နားလည်ပေးပါနော်ကိုညီကိုရဲ့မိတ်ဆွေတဘောမျိုးထားပြီးမှဟိုလောတာလေးရှိရင်ကျွန်တော်ပြုတ်ကျင်ပြီးသွားရအောင်ပေါ့နော်ကျွန်တော်ရတဲ့လောက်အကုန်ရောင်းပေးနေရေနော်ဘာလို့ကျေးဇူးညာပြန်ပေးတာလဲနော်ဟုတ်ကဲ့ဒါလေးကကျွန်တော်တို့က6000နဲ့စီးထားတယ်ဗျခုံလေးကိုမှဆွဲသေးလေးလုပ်ပေးထားတယ်နော်ရှိရမှာပဲ။အေးဒီအရင်ကမပဲရည်လေးကညာတယ်။900ကျတယ်900။900ဝေးပါ။အိုင်းဖို့ရနော်။900ကိုဝေးပါ။အချက်ပေးကရှေ့ရှော့ပြောပြီးမှ1500ခေါ်ပါနော်